တိုဂျုံမျိုးအမြန်ရထားဒဇင်းပေါ်မှာလူသက်သမားတွေမာဖီးယားအဖွဲ့ဝင်တွေလူဝက်ရည်ရွယ်ချက်တွေနဲ့လူ9ယောက်တပြိုင်နက်စုံတွေ့ကြပါတယ်။လွယ်လွယ်ကူကူလူထင်ထားတဲ့လက်ဆွဲတွေခိုးယူရန်မစ်ရှင်တစ်ခုကတဖြည်းဖြည်းအသက်ပေးအသက်ယူအဆင့်ထိပြောင်းလဲသွားပါတယ်။ယုံကြည်ခဲ့သူကတစ္ဆာဖောက်ဖြစ်နိုင်တယ်။အဖြစ်မဲ့လို့ထင်ခဲ့သူကလူသက်သမားဖြစ်နိုင်တယ်။အမှန်တရားဖော်ထုတ်ခိုင်းရမယ်။တစ္ဆာဖောက်သူပေါ်လာမယ်။နောက်ဆုံးမှာတော့ကံကြမ္မာကဘသူ့ဘက်ကိုရွေးမလဲ။အမြန်ရထားရဲ့နောက်ဆုံးခရီးမှာဘသူကအသက်ရှင်ကျန်မလဲ။ဒီနေ့တင်ဆက်ပေးမယ့်ဇာတ်ကားကတော့မင်းသားကြီး Brad Pitt ပါဝင်သရုပ်ဆောင်ထားတဲ့ Bullet Train ဆိုတဲ့ရုပ်ရှင်ဇာတ်ကားပဲဖြစ်ပါတယ်။ခေတ်သစ်တိုဂျုံမျိုးမှာယူအီချီဆိုတဲ့ဖခင်ဖြစ်သူဟာအဆောက်အဦခေါင်မိုးပေါ်ကနေတွန်းချခံလိုက်ရလို့သတိမိမျောနေတဲ့သူ့သားလေးရဲ့ကတင်ပြီးမှအချိန်ကုန်ဆုံးနေရပါတယ်။အဲ့ဒီအချိန်မှာယူအီချီရဲ့အဖေဖြစ်သူအဖိုးအိုကရောက်လာခဲ့ပြီးမြဲအားပေးနှသိမ့်မဲ့အစားတားဖြစ်သူဒုက္ခရောက်နေချိန်မှာဘယ်ရောက်နေတာလဲဆိုပြီးပြင်းပြင်းထန်ထန်ပဲအဖြစ်တင်ခဲ့ပါတယ်။ခဏကြာမှာတော့ယူအီချီဟာသူ့ရဲ့ထနက်ကိုပြန်ထုတ်လိုက်ပြီးကလဲစားချီဖို့ဆုံးဖြတ်လိုက်ပါတော့လေ။တစ်ဖက်မှာလည်းအရန်ကိုကန်ဆိုးတတ်တဲ့အမေရိကန်ကြီးစားလူသက်သမားတစ်ယောက်ဟာသူ့ရဲ့စီစဉ်ညွှန်ကြားသူမာရီယာနဲ့ဖုံးပြောရင်းတိုဂျိုလမ်းမဒီပေါ်မှာလမ်းလျှောက်နေပါတယ်။မာရီယာကသူ့ရဲ့ကန်ဆိုးမှုကိုယဉ်ညွှန်းပြီးလေဒီဘတ်လော့အမီဝယ်ပေးထားတာပါ။သူ့ရဲ့တာဝန်ကတော့ရိုးရှင်းပါတယ်။ကြီးစံရထားပေါ်တက်ပြီးလက်ကင်မှာစတီကာကတ်ထားတဲ့လျှို့ဝှက်ဆံပြတဲ့လက်ဆွဲတတားတစ်လုံးကိုခိုးယူရမှာပါ။တကယ်တော့ဒီတာဝန်ကကာပါဆိုတဲ့ကခြားကြီးစားတစ်ယောက်လုပ်ရမှာဖြစ်ပြီးမြဲသူကနီမကောင်းနေတာကြောင့်လေဒီဘတ်ကအစားဝင်လုပ်ပေးရတာပါ။ဘူထာယုံကိုရောက်တဲ့အခါလေဒီဘတ်ကယူအီချီနဲ့မတော်တဆတိုက်မိသွားပြီးယူအီချီရဲ့လော့ကာတော်နဲ့လက်မတူပြုတ်ကျကြံရစ်ခဲ့တာကိုယူအီချီတတိမထားမိလိုက်ပါဘူး။ကံကောင်းကျင်တော့လေဒီဘတ်ကလော့ကာကိုဖွင့်ရမှာကျွမ်းကျင်သူမို့လော့ကာကိုဖွင့်နိုင်ခဲ့ပြီးသူတောင်းဆိုထားတဲ့အိတ်ဆေးမှုတွေကိုရခဲ့ပြီမြဲတနက်ကိုတော့ယူဖို့ညှင်းဆန်ခဲ့ပါတယ်။လက်မဲ့ပြောက်သွားလို့လေဒီဘတ်ခါယထာပေါ်တက်ခွင့်ရဖို့ယထာစပယ်ယာကိုအတော်လေးရှင်းပြခဲ့ရပြီမြယူအီချီကတော့ဘာပြဿနာမှမရှိဘဲယထာပေါ်တက်နိုင်ခဲ့ပါလေယူအီချီဟာသူ့သားကိုတတ်ဖို့စူးစမ်းခဲ့တဲ့သူစီကရတဲ့လမ်းညွှန်ချက်အတိုင်းလိုက်သွားပြီးမြသူတွေးလိုက်ရတာကချစ်စရာကောင်းတဲ့မင်းကလေးငယ်လေးသားဖြစ်ပါလေယူအီချီကသူ့နေရာမှားသွားပြီလို့ထင်နေတော့မှပဲအဲ့ဒီကောင်မလေးကသူ့ကိုလျှက်စစ်တုံနဲ့တုတ်ပြီးဖမ်းလိုက်ပါတော့တယ်ဒီကောင်မလေးကတော့ Prince လို့ခေါ်ပြီးကလေးမလေးလိုဟန်ဆောင်ကရာဇဝတ်မှုတွေကျူးလွန်နေတဲ့သူပါမာရီယာရဲ့ညွှန်ကြားချက်အတိုင်းလေဒီဘတ်ခါယထာတွဲအစုံကခရီးဆောင်အိတ်တင်စင်ပေါ်မှာလက်ဆွဲတတာကိုရှာတွေ့သွားပါရဲ့ဒါပေမဲ့အဲ့ဒီတတာကယထာပေါ်မှာပါလာတဲ့ Tangerine နဲ့ Lemon ဆိုတဲ့လူသက်သမားညီကိုနှစ်ယောက်ရဲ့တတာဖြစ်နေမှန်းသူမသိပါဘူးတတာပေါ်ကစတစ်ကာကတော့ Thomas the Tank Engine ရုပ်ရှင်ကိုအယူမှုဆွဲလန်းထားတတ်တဲ့ Lemon ကကတ်ထားတာပါဒီညီကိုနှစ်ယောက်ဟာတတာကိုစောင့်ရှောက်တာတင်မဟုတ်ပဲဒေါသအကြီးဆုံးမာဖီးယားကုန်ချုပ်ကြီး White Death ရဲ့သားကိုပြန်ခေါ်လာပေးဖို့တာဝန်ယူထားရပါရဲ့White Death ကသူ့သားကိုပြဿနာတွေကကဲထုတ်ဖို့နဲ့ရန်သူတွေစီကရတဲ့ငွေအပြည့်ထည့်ထားတဲ့လက်ဆွဲတတာကိုပါအတူပြန်ယူဖို့သူတို့ကိုငှားရမ်းခဲ့တာပါTangerine စီကိုအချင်းနဲ့အားလုံးအဆင်ပြေရလားဆိုပြီးသူတို့ရဲ့အထက်လူကြီးစီကဖုန်းနဲ့ခဏခဏလာနေပါတယ်။အဲ့ဒီအချိန်မှာလေမွန်ကစင်ဘောကိုတစ်ခေါက်ပြန်ကြည့်ကြည့်တော့မှလက်ဆွဲတတာကြီးပြောင်းနေတာကိုသိလိုက်ရပါတော့တယ်။ဒါပေမဲ့လေမွန်ကတော့တိတ်ပြီးစိုးရင်ပုံမရပါဘူး။သူက White Death ရဲ့သားကိုအသက်ရှင်လေးပြန်ပို့ပေးနိုင်ဖို့ကပိုအရေးကြီးလေလို့ယူဆနေတာကြောင့်ပါ။ဒါကြောင့် Tangerine ကအချင်းနေဘယ်လောက်အရေးကြီးကြောင်းနားလည်သွားအောင် White Death ရဲ့အချောင်းစုံကိုပြန်ပြောပြရပါတော့တယ်။အရင်လုံးကဂျပန်ရာဇဝတ်လောကကိုမီနေကီရှိဆိုတဲ့သူကအုပ်ချုပ်ခဲ့တာပါသူကအရန်ရစ်ဆက်တယ်လို့သူ့လူတွေပေါ်မှာလည်းအရန်သစ္စာရှိတာကြောင့်နာမည်ကြီးပါတယ်ဒီနေ့မှာတော့ရုရှားမာဖီးယားဂိုင်းဝင်ဟောင်းတယောက်ဟာမီနေကီရှိရဲ့ဂိုင်းတဲကိုဝင်လာပြီးအကြံပေးအရာရှိအဆင့်ထိရောက်အောင်ကြိုးစားခဲ့ပါတယ်တခြားအကြံပေးတွေကအဲ့ဒီလူကိုမယုံကြည်ကြလို့မီနေကီရှိကိုတတိပေးခဲ့ကြပေမဲ့သူကနားမထောင်ခဲ့ပါဘူးအဲ့ဒီဆုံးဖြတ်ချက်ကပဲသူ့အတွက်အမှားကြီးဖြစ်သွားခဲ့ပါတယ်နောက်ပိုင်းမှာ White Death လူသိများနာတဲ့အဲ့ဒီရုရှားလူမျိုးဟာကိုပိုင်ဂိုင်းထောင်ပြီးတညာတဲ့နဲ့မီနေကီရှိနဲ့သူ့လူအားလုံးကိုအပြည့်ရှင်းပြလိုက်ပါတော့တယ်အခုဆိုရင်သူဟာကမ္ဘာအကြီးဆုံးရာဇဝတ်ဂိုင်းကြီးကိုချုပ်ကင်ထားတဲ့နှလုံးသားမရှိတဲ့အယူတယောက်လိုတက်ဖြတ်တတ်သူအခေလူသိများနေပါပြီဒါပေမဲ့သူ့ဇနီးကအက်ဆီဒန့်နဲ့ဆုံးပါသွားပြီးကလေးကသူဟာသူ့ရဲ့ခံတက်ထဲကနေအပြင်ကိုတခါမှထွက်မလာတော့ပါဘူးဒါကြောင့်လေသူကိုယ်တိုင်သားဖြစ်သူကိုလာမခေါ်ပဲပိုလီဗီးယားကအလွတ်မှာနာမည်ကြီးခဲ့တဲ့ဒီညီကုနှစ်ယောက်လိုပညာသည်တွေကိုငှားရမ်းထားတာဖြစ်ပါတယ်သူတို့နှစ်ယောက်လက်ဆွဲတတာကိုအမြင့်ဆုံးပြင်ချဖို့လိုနေပါပြီဒါပေမဲ့သားဖြစ်သူစီကိုသွားပြီးအစီအစဉ်ပြောင်းလဲကြောင်းပြောဖို့လုပ်တဲ့အခါမှာတော့အခြေအနေကထင်ထားတာထက်ပိုဆိုးထားတာကိုတွေ့လိုက်ရပါတယ်White Death ရဲ့သားဟာသေဆုံးနေပြီဖြစ်ပြီးမျက်လုံးတွေထဲကနေသွေးတွေထွေးနေတာကိုတွေ့လိုက်ရပါတော့တယ်တစ်ဖက်မှာတော့ယူအီချီကတတိပြန်ရလာတဲ့အခါ Prince ကသူ့တနက်ကိုထောင်ချက်ဆင်ထားတာကိုသိလိုက်ပါတယ်။ဒါအပြင် Prince ဟာစေးရုံမှာလည်းလူလွတ်ထားတာကြောင့်တကယ်လို့ယူအီချီကသူမကိုတတ်လိုက်ရင်သူ့သားလေးပါအသက်ခံရမှာဖြစ်ပါတယ်။ Prince ကယူအီချီဟာ White Death စီမှာအလုပ်လုပ်နေတာကိုသိထားတယ်လို့လွန်ခဲ့တဲ့2ရက်က White Death ရဲ့လူတီတောင်စီကိုလက်ဆွဲတစ်တာသွားပို့ခဲ့တာကိုလည်းသိနေပါတယ်။အဲ့ဒီကလေးကသူမကအခွင့်အရေးကိုစောင့်နေခဲ့တာပါ။ဒီတစ်တာနောက်ကိုလိုက်သွားရင် White Death ဘာမှရှိလဲဆိုတာရှာတွေ့နိုင်မယ်လို့သူမကယုံကြည်နေလို့ပဲ။ယူအီချီဒီရထားဖို့ရောက်နေတဲ့အကြောင်းရင်းက Prince ကသူ့ကိုယ်စား White Death ကိုတတ်ခိုင်းကြလို့ပါ။အဲ့ဒီအချိန်မှာလေဒီဘတ်ကတော့တခြားတွဲစီထော်ပြေးတော့နီနောက်ဘူရာမှာယထာဘော်ကစင်ကိုပြင်ဆင်နေပါတယ်။ဒါပေမဲ့တကားဝမှာ Wolf ဆိုတဲ့မက္ဆီကန်ဂိုင်းဟောင်းတစ်ခုမှလွတ်ခဲ့ဖို့တဲ့ကြေးစားလူသက်သမားတယောက်ကပိတ်ရနေတာကိုတွေ့လိုက်ရပါတယ်။လွန်ခဲ့တဲ့ပတ်နေငယ်က Wolf ရဲ့မင်္ဂလာဆောင်နေ့မှာသူဟာဝိုင်ခွက်ကိုမတော်တဆမှောက်ချမိခဲ့လို့ဝိုင်တော့ဖို့နောက်ကျသွားခဲ့ပါတယ်။အဲ့ဒီနောက်ကျမှုကပဲသူ့အသက်ကိုကယ်တင်လိုက်တာပါ။သူ့ဇနီးနဲ့ဧည့်သည်အားလုံးဟာဝိုင်ထဲမှာပါတဲ့အစိတ်ကြောင့်မျက်လုံးတွေကနေသွေးထွက်ပြီးသေဆုံးသွားခဲ့ကြလို့ပါ။ Wolf အဲ့ဒီလူသက်မှုကိုကျူးလွန်တဲ့သူကဒီယထာပေါ်မှာရှိနေတယ်လို့တတိယလို့ကလဲစားချေဖို့ရောက်လာတာဖြစ်ပါတယ်။ကျေးစားနှစ်ယောက်ချာမှာပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားပြီးယထာရဲ့ဘားတွဲအထိရောက်သွားခဲ့ပါတယ်။အဲ့ဒီမှာ Wolf က Ladybug ကိုဓာတ်နဲ့ထိုးလိုက်နိုင်ပြီးမြဲဓာတ်ချက်က Ladybug ရဲ့ဖုံးကိုပဲထိမှန်သွားခဲ့ပါတယ်။အပြန်လန်တိုက်ခိုက်ပြီးနောက် Wolf ကသူ့ဓာတ်နဲ့ Ladybug ကိုပြစ်ပေါက်လိုက်ပြီးမြဲ Ladybug ကလက်ဆွဲဓာတ်နဲ့ကာလိုက်တာကြောင့်ဓာတ်ကဆင်ထွက်ပြီး Wolf ကိုပဲပြန်မှန်ကသေဆုံးသွားခဲ့ပါတယ်။ယထာကနောက်ထပ်ဘူရာတစ်ခုကိုစိုက်တော့မှမို့လို့ညီအကိုနှစ်ယောက်ဟာ White Death ရဲ့သားအလောင်းကိုတတ်ရဖြစ်အောင်လုပ်ပြီးမျက်နှာကိုမျက်မှန်အစမ်းကြီးတစ်ခုနဲ့ဖုံးလိုက်ပါတယ်။အဲ့ဒီနောက်လက်ဆွဲဓာတ်ကိုပြန်ရှာဖို့ပြန်ကြပါတယ်။ Lemon ဟာတကားဝမှာစောင့်ပြီးစင်းသမျှခရီးစေတွေကိုစစ်ဆေးနေတော့ Ladybug ကသူ့ကိုမြင်သွားခဲ့တယ်။
လွန်ခဲ့တဲ့နှစ်အနေငယ်ကတာဝန်တစ်ခုမှာသူ့ကိုတတ်ဖို့စူးစမ်းခဲ့တဲ့သူမှလမ်မွန်ကိုမှတ်မိသွားတာပါဒီတကားကဆင်းလို့မရတော့တာမို့လို့လေဒီဘတ်ကတခြားတွဲစီပြေးသွားရင်ယထာရဲ့လက်ကောင်းအယုတ်ဝတ်စုံဝတ်ထားတဲ့သူနဲ့တိုက်မိပါတယ်အဲ့ဒီအယုတ်ကလက်ဆွဲတရာကိုလွတ်ဖို့စူးစမ်းလို့လေဒီဘတ်ကသူ့မျက်နှာကိုထိုးပစ်လိုက်ပြီးနောက်တကားစီပြေးသွားပါတယ်ဒါပေမဲ့နောက်ကျသွားပါပြီတကားတွေပိတ်သွားပြီးယထာကပြန်ထွက်ခွာသွားပါတော့တယ်တွဲစီပြန်လာပြီးလက်ဆွဲတရာကိုဟွက်ထားလိုက်ပါတယ်ပြီးတော့ဝုဖ်ရဲ့ဖုန်းကိုယူပြီးမာရီယာစီဖုန်းဆက်ပါတယ်မာရီယာကဝုဖ်ရဲ့မင်္ဂလာဆောင်မှာဖြစ်ခဲ့တဲ့အကြောင်းကိုအတည်ပြုပါတယ်အဲ့ဒီတုန်းကတကယ်ပြစ်မှတ်ကဝုဖ်ရဲ့အထက်လူကြီးဖြစ်ပြီးကျန်တဲ့သူတွေကတော့ပတ်သက်မိလို့အသက်ခံလိုက်ရတာပါလေဒီဘတ်လည်းအဲ့ဒီမင်္ဂလာဆောင်မှာဇပွဲထိုးအဖြစ်ဟန်ဆောင်ပြီးစုံစမ်းခဲ့တာဖြစ်ပြီးဝုဖ်ရဲ့ဝိုင်ကွမ်မှောက်ဝါလုတ်လိုက်တဲ့သူကသူ့ပဲဖြစ်ပါတယ်ဒါပေမဲ့လူသက်မှုတွေရဲ့နောက်ွယ်မှာတော့သူမရှိပါဘူးဘာဆက်လို့ရမလဲစဉ်းစားနေတော့လေဒီဘတ်ကတန်ဂျရင်းကလက်ဆွဲတရာကိုလိုက်ရှာနေတာတွေ့လိုက်ရလို့အိတ်တင်စပေါ်မှာပုံနေလိုက်ပါတယ်တန်ဂျရင်းကသူ့ကိုမြင်သွားပြီမဲ့ကန်ကောင်းချင်လို့အရင်ကတာဝန်ဟောင်းမှာတွေ့ခဲ့ဘူးတာကိုမမှတ်မိပဲဆက်လျှောက်သွားပါတယ်အဲ့ဒီနောက် Tangerine ဟာ Prince နဲ့ Yuichi လို့ကိုတိုက်မိပါတယ်လက်ဆွဲတရာကိုတွေးမိသလားလို့မေးတဲ့အခါ Prince ကစောစောက Ladybug လေးသွားတာကိုမြင်လိုက်လို့သူ့ရဲ့ပုံစံကို Tangerine ကိုပြောပြလိုက်ပါတယ်တစ်ဖက်မှာလည်း Lemon ကသူ့ထိုင်ကုန်းစီပြင်လာရင်းနဲ့ Echo View ကပုံစံတူတဲ့လူတစ်ယောက်အကြောင်း message တစ်ခုရလိုက်ပါတယ်အဲ့ဒီအချိန်မှာပဲ Ladybug က Lemon ရဲ့ရှေ့ထိုင်ကုန်းမှာလာထိုင်ပါတော့တယ်Ladybug ကအန်ဒီရဲ့ရှိတဲ့သူတွေနဲ့မပတ်သက်ချင်တာကြောင့် Lemon ကိုသဘောတူညီမှုတစ်ခုကမ်းလှမ်းပါတယ်တကယ်လို့သူ့ကိုမတတ်ဘူးဆိုရင်လက်ဆွဲတရာကိုပြန်ပေးမယ်ပေါ့Lemon ကခံလက်ချင်ပေမဲ့ Ladybug ကလူတစ်ယောက်ကိုတတ်ပြီးပြီမို့လို့ဒီတိုင်းလွတ်မပေးချင်ပါဘူး Lemon က White Daddy ရဲ့တားကိုပြောတာဖြစ်ပေမဲ့ Ladybug ကတော့ Wolf ကိုပြောတာလို့ထင်နေပါတယ် Lemon ကတော့သူ့ရဲ့ယထာတင်စားချက်အတိုင်းပဲ Ladybug ကို Diesel လို့ခေါ်ပြီးတိုက်ခိုက်ပါတော့တယ်ဒါပေမဲ့ Ladybug က Lemon တနတ်မတော့နိုင်ခင်မှာသူ့ကိုထိုးတိပြီးတတိမမိအောင်လုပ်နိုင်နေပါတယ်အဲ့ဒီနောက် Lemon ရဲ့ရေတန်းဖို့တဲကိုအိတ်စိမ်မှုများထည့်လိုက်ပြီးတနတ်ကိုတော့အိတ်တင်စပေါ်မှာဝှက်ထားလိုက်ပါတယ်အဲ့ဒီအချိန်မှာပဲ White Daddy ရဲ့တားအလောင်းကိုတွေ့သွားပြီး Wolf ရဲ့မင်္ဂလာဆောင်တဲ့လူတွေလိုပဲမျက်လုံးကတွေးထွက်နေတာကိုတတိပြုသွားပါတယ် Tangerine ကလည်းဒီတွဲစီပြန်လာနေတဲ့အချိန်မှာ Ladybug က Lemon ရဲ့ဖုန်းကိုခိုးပြီးထွက်ပြေးသွားပါတယ်။ Maria စီဖုန်းဆက်ပြီးယထာပေါ်မှာသူတို့ညီကိုနှစ်ယောက်နဲ့ Ladybug အကင်တခြားလူသက်သမားတယောက်လည်းအလုပ်လုပ်နေတယ်လို့သတင်းပို့ပါတယ်။ Wolf ရဲ့မိသားစုနဲ့ White Dad ရဲ့သားကတူနေတဲ့နီလာနဲ့အသက်ခံရတာဟာတိုက်ဆိုင်မှုမဖြစ်နိုင်လို့ပါ။ဖုန်းပြောရင်း Ladybug ဟာတွဲတွေကြားကတကားကိုခရီးဆောင်အိတ်တွေနဲ့ပိတ်ဖို့ကြိုးစားနေတော့လွန်ခဲ့တဲ့ရက်အနည်းငယ်ကတရိုင်းဆိုင်ယုံကနေအခိုးခံလိုက်ရတဲ့ငွေကိုထည့်ထားတဲ့လောင်အိမ်ကိုမတော်တဆဖွင့်မိသွားပါတယ်။ White Dad ရဲ့သားတေဆုံးရတဲ့မျက်လုံးကတွေးထွက်တဲ့လက္ခဏာဟာဒီငွေရဲ့အစိတ်ကြောင့်ဖြစ်ရတာပါ။ Tangerine ကသူ့ညီကိုထိုင်ခုံမှာတတိမိနေတာတွေ့လိုက်ရပြီး Ladybug ကိုဆက်ရှာပါတယ်။ Ladybug ကတော့ဘူတာမှာမစင်းခဲ့လို့ယထာစဖေးရာစီကနေပုံနေရပါတယ်။ Tangerine သူ့နောက်ကိုလိုက်နေမှန်းသိလို့ Ladybug ကခရီးသည်တယောက်စီသွားပြီးအဝတ်အစားလဲဖို့ပတ်စံပေးပါတယ်။ Tangerine ရောက်လာတဲ့အခါအဝတ်အစားလဲထားတဲ့ခရီးသည်ကိုမှမှားပြီးသွားခေါ်လို့ Ladybug ကထွက်ပြေးဖို့အခွင့်အရေးရသွားပါတယ်။တစ်ဖက်မှာလည်း Prince နဲ့ Yuichi တို့ကဘာအတွဲစီသွားပြီးလက်ဆွဲတိတ်တာကိုရှာကြပါတယ်။ပြီးတော့ရေချိုးခန်းထဲမှာသွားပုံးနေတော့အဘိုးအိုစီက Yuichi စီဖုန်းလာပါတယ်။ Prince ကဖုန်းကိုစပီကာဖွင့်ခိုင်းပါတယ်။အဘိုးအိုက Yuichi ကိုဘာလို့စီးရုံကနေထွက်လာတာလဲလို့မေးရတဲ့အခါ Prince ကအမှန်တိုင်းပြောဖို့အမိပေးလို့ Yuichi ကကလေးစားချေဖို့လာတာလို့ရှင်းပြပါတယ်။အဘိုးအိုကစိတ်ဖြတ်သွားပြီးမြဲ Yuichi ဘာမှပြန်မပြောနိုင်ခင်ပါပဲ Prince ကဖုန်းချခိုင်းလိုက်ပါတယ်။ Yuichi ကရေချိုးခန်းထဲမှာလက်ဆွဲတိတ်တာကိုနံပါတ်ဆက်ပြီးဖွင့်ဖို့ကြိုးစားနေရပြီး Prince ကတော့အပြင်မှာအဖေကင်းနဲ့မင်းကလေးလိုဟန်ဆောင်နေပါတယ်။သူမကနောက်ထပ်အနောက်ရှက်မဖြစ်အောင် Yuichi ရဲ့ဖုန်းကိုလည်းလွှင့်ပစ်လိုက်ပါတယ်။ Tangerine ကသူ့ညီကိုပြန်လာပြီး Lemon ကိုနှိုးပါတယ်။ Lemon က White Dad ရဲ့တားကို Ladybug တတ်တာမဟုတ်ဘူးလို့ထင်လာပါတယ်။အဲ့ဒီအချိန်မှာသူတို့စီဖုန်းလာပြီးကီယိုတိုအထိမသွားဘဲနောက်ဘူတာမှာ White Dad ရဲ့တားနဲ့လက်ဆွဲတိတ်တာကိုယူပြီးဆင်းရမယ်လို့အကြောင်းကြားပါတယ်။ဘူတာမှာယာကူဇာဂိုင်းဘားတွေစောင့်နေကြပေမဲ့ညီကိုနှစ်ယောက်ကဒါကိုထောင်ချောက်လို့စံတရားဝင်ပြီးအစီအစဉ်တစ်ခုဆွဲပါတယ်။ Tangerine ကတယောက်တည်းဆင်းသွားပြီးဂိုင်းသားတွေကိုသူကပညာသင်မှုလို့လွှဲကွက်တွေနဲ့လာမလို့နဲ့ Lemon ကအတွဲမှာလက်ဆွဲတိတ်တာနဲ့ White Dad ရဲ့တားကိုစောင့်နေတယ်လို့ပြောပါတယ်။အဲ့ဒီအချိန်မှာ Lemon က White Dad ရဲ့တားအလောင်းကိုရုပ်တရုပ်လိုဟန်ဆောင်ပြီးပတင်းပေါက်ကနေလက်ပြခိုင်းပါတယ်။ကံကောင်းကျင်တော့ဂိုင်းသားတွေကယုံသွားကြလို့ Tangerine ကယထာပေါ်ပြန်တက်နိုင်ခဲ့ပါတယ်။အခုတော့ညီကိုနှစ်ယောက်ဟာယထာရဲ့ဟိုဘက်ဒီဘက်အစွန်းတွေကနေ Ladybug ကိုခွဲရှာရတော့ပါတယ်။ Tangerine ကမသွားခင် Lemon ကိုသူ့တနတ်ပေးခဲ့ပါတယ်သူတို့ထွက်သွားပြီးနောက် Prince က White Dad ရဲ့သားကိုတွားကြည့်ပြီးတေနီမန်းတူးလိုက်တဲ့အခါသူ့မျက်နှာကိုတတွဲနဲ့ထွေးပစ်လိုက်ပါတယ်ပြီးတော့ရေချိုးခန်းစီပြန်သွားပြီး Yuichi ကနောက်ဆုံးတော့လက်ဆွဲတစ်တာကိုဖွင့်နိုင်ခဲ့ပါတယ်ဒါပေမဲ့ Prince ကပတ်စံကိုစိတ်မဝင်စားပါဘူးသူမက White Dad ကတစ်တာကိုဖွင့်လိုက်တဲ့အခါတီအောင်လုပ်ဖို့တစ်တာထဲမှာဘုံတစ်လုံးထောင်ချင်တာပါဒါက Yuichi ရဲ့တနတ်ကိုသူမထောင်ချောက်ဆင်းထားတဲ့နီလန်တိုင်းပဲဖြစ်ပါတယ် White Dad ကိုတတ်ဖို့ကြိုးစားတဲ့သူတိုင်းကိုသူတို့ရဲ့လက်နံနဲ့ပဲပြန်တက်တဲ့ White Dad ရဲ့အကျင့်ကိုတူပါတီလုပ်တာဖြစ်ပါတယ်အဲ့ဒီချိန်မှာ Ladybug ကတခြားရေချိုးခန်းတစ်ခုမှာပုံနေတော့ Maria ကဂုံသားတွေကိုခွဲစိတ်ကုသပြီးတဲ့နမဲကြီးဆရာဝန်တယောက်ဟာခွဲစိတ်မှုလုပ်နေတော့မျက်လုံးကသွေးထွက်တဲ့အစိတ်နဲ့တက်ခံရတယ်လို့ရှင်းပြပါတယ်အဲ့ဒီလူသက်သမားရဲ့အမိဝိတ်က Hornet လို့ပြီးတော့ဖြစ်ပါတယ် Ladybug ကသူ့အသက်ကိုကာကွယ်ဖို့အတွက် Hornet ကိုရှာပြီးညီကိုနှစ်ယောက်စီအဲ့ရမှာပါ Lemon ရဲ့ဖုန်းကိုသုံးတာကမှားသွားပါတယ် Tangerine ကလိုင်းညွန် Applet ကနေ Ladybug ကိုရေချိုးခန်းမှာရှာတွေ့ပါတယ်နောက်ထပ်တိုက်ပွဲတစ်ခုဖြစ်ပွားခဲ့ပါတယ်နှစ်ယောက်စလုံးအပြန်အလှန်ထိုင်တာရခဲ့ကြပြီမြဲ Tangerine စီကို White Dad ရဲ့လူကဖုန်းလာတော့မှတိုက်ပွဲကခဏရပ်သွားပါတယ်ဒီတစ်ခါတော့ Tangerine ကိုနောက်ဘူတာမှာလက်ဆွဲတစ်တာနဲ့ဆင်းရမယ်လို့မဆင်းရင်ယထာပေါ်ကလူအားလုံးတေးရမယ်လို့ချိန်ချောက်ပါတယ် Tangerine ကဘာလို့ရမလဲမသိဖြစ်နေတော့ Ladybug ကအစီအစဉ်တစ်ခုထုတ်ပါတယ်ဂုံသားတွေက Lemon ရဲ့မင်းနာကိုမသိတဲ့အတွက် Ladybug က Lemon အဖေဟန်ဆောင်မယ်ပေါ့သူတို့နှစ်ယောက်ကနောက်ဘူတာမှာသူတို့ခိုးထားတဲ့တခြားလက်ဆွဲတစ်တာတစ်ခုကိုယူပြီးဆင်းကြပါတယ်ဒါပေမဲ့လက်ဆွဲတစ်တာကမတော်တဆပွင့်သွားပြီးပတ်စံတစ်တာမဟုတ်မှန်ပေါ်သွားတော့သူတို့အစီအစဉ်ပြတ်သွား
သွားပါတော့တယ်။ကန်ကောင်းကျင်တော့ White Death ရဲ့လူတွေသူတို့ကိုမဖမ်းမိခင်မှာပဲယထာပြန်ထွက်ခါနီးမှာ Ladybug နဲ့ Tangerine တို့ယထာပေါ်ပြန်ပြီးတက်နိုင်ခဲ့ကြပါတယ်။လက်မွန်ရောင်ကြောင်းပြောရရင်သူကသူ့ရဲ့ရေတံပို့ကိုတောက်နေတဲ့ Ladybug ကိုဆက်ရှာနေပါတယ်။ Yuichi နဲ့ Prince တို့ကိုတွေ့တဲ့အခါ Prince ကတန်တရားရှိစကားလေးတယောက်အကြောင်းမေးတော့နောက်တစ်ခေါက်အဖေကင်းနဲ့မင်းကလေးလိုဟန်ဆောင်ပါတယ်။ဒါပေမဲ့လက်မွန်ကသူမကိုမယုံပါဘူး။ဘာလို့လဲဆိုတော့လက်မွန်ကလက်ဆွဲတစ်တာလို့စကားလုံးကိုမသုံးခဲ့ဘဲနဲ့ Prince ကလက်ဆွဲတစ်တာနဲ့လူကိုမတွေ့ဘူးလို့ပြောခဲ့လို့ပါ။ဒါကသူမဟာသူ့ရဲ့ diesel ဆိုတာကိုလက်မွန်ကသိသွားပြီဖြစ်ပါတယ်။သူမကိုစကားပြောလာအောင်လုပ်ဖို့လက်မွန်က Yuichi ကိုတနက်နဲ့ပြေးလိုက်ပြီးသူနဲ့ Prince တို့က Yuichi ရဲ့အလောင်းကိုရေချိုးခန်းထဲမှာဝှဲ့ထားလိုက်ပါတယ်။လက်မွန်က Prince ကိုလှည့်လိုက်ပြီးမြင်အဲ့ဒီချိန်မှာပဲအိတ်စီမှုတွေကအာတနီပြလာပြီးသူ့တတိမြင့်သွားပါတော့လေ။ Prince ကလက်မွန်ရဲ့တနက်ကိုခိုးပြီးသူ့ကိုပြစ်လိုက်ပြီးသူ့ကိုလည်းရေချိုးခန်းထဲမှာပဲဝှဲ့ထားလိုက်ပါတယ်။မထွက်ခွာခင်မှာတော့ဘေသူမှထွက်ပြေးနိုင်မှာမဟုတ်ရအောင်တကားလက်ကန်ကိုချီထားလိုက်ပါတယ်။နောက်ဘူတာမှာ Ladybug က Tangerine ကိုလက်ဆွဲတစ်တာဝှဲ့ထားတဲ့နေရာကိုပြောပြီးယထာဘော်ကဆင်းဖို့စူးစမ်းပြီးမြင် Tangerine ကသူ့ကိုအဖြစ်ပိုးပေါ်အတွက်လူတယောက်လူချင်းသေးတဲ့အတွက်ဆင်းခွင့်မပေးပါဘူး။တခြားနည်းလည်းမရှိတော့ Ladybug ကယထာပြန်ထွက်ခါနီးမှာ Tangerine ကိုယထာဘော်ကကန်ချလိုက်ပါတယ်။ဒါပေမဲ့ဒါနဲ့တည်းမပြီးသေးပါဘူး။ Tangerine ကယထာနောက်ကိုပြေးလာပြီးယထာရဲ့အမီးပိုင်းကိုခုန်တက်လိုက်ပြီးပဒင်းပေါက်ကိုရိုက်ခွဲပြီးယထာဘော်ပြန်တက်လာပါတယ်။အဲ့ဒီချိန်မှာ Ladybug ကတွဲငွေကြားကူးနေတော့ Yuichi ရဲ့ဖုံးမီတက်လာတာကိုတွေ့တော့ယူလိုက်ပါတယ်။အဖိုးကသူ့သားအခြေအနေကိုစုံစမ်းဖို့ကြိုးစားနေပေမဲ့ Ladybug ကလမ်းညွန် Apple ကိုသုံးဖို့ပြောပြီးဖုံးချလိုက်ပါတယ်။အဲ့ဒီနောက်ဘားရဲစီပြန်ရောက်တော့ဘုံထောင်ထားတဲ့လက်ဆွဲတစ်တာကိုသူထားခဲ့တဲ့နေရာမှာပဲပြန်တွေ့ပါတယ်။ပြီးတော့ Wolf ရဲ့အလောင်းကိုသွေးလင်းစားရှာဖို့ပြန်စစ်ပါတယ်။တကယ်တမ်း Wolf ဟာ Hornet ကိုတတ်ဖို့လာတာပါ။ Hornet ဟာ mascot ရုပ်ဝတ်စုံထဲမှာပုံနေတာဖြစ်ပြီး White Death ရဲ့သားကိုတတ်ခဲ့တာလေသူမပဲဖြစ်ပါတယ်။သူမကမင်္ဂလာဆောင်မှာလဲစားဖို့ချက်အဖြစ်ဟန်ဆောင်ပြီးဝင်ခဲ့တာပါ။ဒါပေမဲ့ Hornet ဟာ Ladybug ကိုအရင်ရှာတွေ့ပါတယ်။သူမကယထာဝင်တဲ့ uniform ကိုခိုးဝက်လာပြီး Ladybug ကိုချင်းကပ်လာပါတယ်။ Hornet ဟာလန်ဆွဲတက်ကြတဲ့ကပတ်စံတွေကိုသူမရမယ်လို့ကတိပေးချင်ထားတဲ့အကြောင်းပြောရင် Ladybug ကိုအစိတ်တောက်တဲ့အဲနဲ့ထိုးလိုက်ပါတယ်။ Ladybug ကချက်ချင်းအဲကိုလူပြီး Hornet ကိုပြန်ထိုးလိုက်ပါတယ်။ Hornet ကကိုကူပါဖို့အစိတ်ဖြီဆေးကိုထုတ်ပေမဲ့ Ladybug ကအဲ့ဒီဆေးကိုခိုးယူပြီး Hornet ကိုဒီတိုင်းလွှတ်လိုက်ထားကြလို့သူမတေဆုံးသွားပါတယ်။ Tangerine စီပြန်သွားရင်သူကတကားလက်ကန်ချီထားတဲ့ရေချိုးခန်းကိုတွေ့လိုက်ပြီးဖွတ်လိုက်တဲ့အခါသူ့ညီရဲ့အလောင်းကိုတွေ့လိုက်ပါတယ်။ဘူးဆွဲထောကပြောက်သွားတဲ့သူကသူ့ဆွဲချိုးကိုဖြုတ်ပြီးလက်မွန်ရဲ့လဲဘေးမှာဆွဲပြီးလိုက်ပါတယ်။ပြီးတော့ Yuichi ရဲ့လက်ထဲကတက်နက်ကိုယူပြီးကလဲစားချီဖို့ပြင်ဆင်ခဲ့ပါတယ်။အဲ့ဒီနောက်သူက White Death စီကိုဖုံးဆက်ပြီး Kyoto ရဲ့ light အဆုံးမှာတွေ့ဖို့လူကြောက်ကိန်းမနေအောင်လို့ပြောပါတယ်။သူကယထာပေါက်ပွဲမှာကိုမကြောက်ပါဘူး။ခရီးတဲ့အားလုံးကို White Death ကမတက်နိုင်လို့ပါ။ဒါပေမဲ့ White Death ကယထာပေါ်မှာဂွေးဆဲလူတွေနဲ့ကြံနေပြီးခရီးတဲ့အားလုံးကိုသူ့ကိုယ်လိုက်လက်မှတ်အကုန်ဝဲပြီးဆင်းသွားခိုင်းလိုက်ပြီးကြောက်ဖွင့်ထားလိုက်ပါတယ်။ White Death ဖုံးချလိုက်ပြီးနောက် Tangerine က Prince နဲ့တိုက်မိပါတယ်။ Prince ကနောက်တစ်ခေါက်အပြစ်ကင်းတဲ့မင်းကလေးလိုဟန်ဆောင်ပြီးတာရိုပုံပြန်ပြီးပလော့ပြောက်ရင်ငိုပါတယ်။ Tangerine ကအစမှယုံသွားပေမဲ့ Prince လက်ထွက်သွားတဲ့အခါလက်မွန်ကသူမအဖြစ်မခံခင်မှာပဲသူကြောက်ကောက်မှာကတ်နေတဲ့ diesel လို့စာသားရေးထားတဲ့စတစ်ကာကိုတတိယမိပါတယ်။ Tangerine က Prince ဟာလူစိုးမှန်းကိုတိသွားပြီးသူမကိုပစ်ဖို့ကြိုးစားပါတယ်။ဒါပေမဲ့ Ladybug ရောက်လာပြီး Prince ရဲ့ဟန်ဆောင်ငိုရိုးကိုယုံသွားတဲ့အတွက် Tangerine ကိုတားဖို့သူ့ကိုခုန်တက်လိုက်ပါတယ်။အဲ့ဒီလုံးထွေးချိန်မှာတက်နက်ကမတော်တဆပွင့်သွားပြီး Tangerine တေဆုံးသွားပါတယ်။ယထာကနောက်ဘူတာမှာရက်မှာဖြစ်တော့ Ladybug က Prince ကိုကာကွယ်ပေးမယ်လို့ကတိပေးပါတယ်။ Prince ကလိုင်းအစုံအထိသွားရမှာဖြစ်တဲ့အတွက်သူ့ရဲ့အိတ်ကညံ့နေတယ်လို့ဟန်ဆောင်ပြီးကြောက်လို့သူမတယောက်ထဲမထားခဲ့ပါနဲ့လို့တောင်းပန်ပါတယ်။ဒါကြောင့် Ladybug ကနောက်တစ်ခေါက်ထွက်ပြေးဖို့အခွင့်အလမ်းလက်လွတ်လိုက်ပါတယ်။ Ladybug ထွက်ခွာသွားပေမဲ့တခြားလူတယောက်ကတော့ယထာပေါ်တက်လာပါတယ်။သူကတော့လမ်းညွန် Apple ရဲ့အကြံဉာဏ်ကိုရောက်လာတာဖြစ်ပါတယ်။သူကယထာပေါ်တက်လာတာနဲ့ Prince ရဲ့အတန်ကိုမှတ်မိသွားပြီး Yuichi နဲ့ဖုံးပြောနေတော့ Prince ကဝင်ပြောခဲ့လို့မှာသူကသူတို့ရဲ့ရှေ့မှာထိုင်တဲ့ထိုင်ကုန်မှာထိုင်လိုက်ပါတယ်။ Ladybug က Prince ကတွေ့ခဲ့တယ်လို့ပြောတဲ့တက်နက်ကိုယူဖို့ကြိုးစားပေမဲ့မွေကိုကိုက်ခံလာပါတယ်။သူကပြာရခတ်ပြီးမွေကိုအိမ်ထဲလွင့်ဖိထိုရေချိုးခန်းစီပြေးပါတယ်။ကံကောင်းကျင်တော့အစိတ်ဖေစေးကအာတနီပြနေသေးတဲ့အတွက်သူမသေးပါဘူး။ Prince ရဲ့အိတ်ကိုယူပြီးသူမကသူ့မြေကိုတုံဘော့ကတွန်းချခဲ့တဲ့သူမှန်ကိုသိလိုက်ပါတယ်။ Prince က White Death ကိုတတ်ဖို့အတွက် Yuichi ရဲ့အကူအညီလိုတဲ့အတွက်ဒါကတခုတည်းတော့နီးလန်းပြောင်းလို့ရှင်းပြပါတယ်။သူမက Yuichi နဲ့သူ့သားနှစ်ယောက်လုံးတိတ်နေပြီလို့ပြောချင်ပေမဲ့အဖိုးကသူမရဲ့လွှဲ့ကွက်ဒီကိုမကြောက်ပါဘူး။သူကစေးရုံမှာတတော်ဆောင်တယောက်ထားခဲ့ပြီး Prince ရဲ့လူကိုလည်းအဲ့ဒီတတော်ဆောင်ကတတ်ပြီးပြီဖြစ်ပါတယ်။အချင်းနေမဟန်တော့မှတ်မိသွားတဲ့ Prince ကတခြားတွဲစီကိုလွှဲ့ပြေးပါတယ်။ Ladybug ကအဖိုးကိုကြီးပလန်လာထိုင်လို့အဖိုးကသူ့ဇလန့်ကိုပြောပြပါတယ်။ငယ်စဉ်မှာသူ့မိသားစုကိုဘယ်နည်းနဲ့မဆိုကျွေးမွေးစောင့်ရှောက်မယ်လို့ကတိပေးခဲ့တဲ့အတွက်ဒါအတွက်မီနေကြီးရှိရဲ့ရာဇဝတ်မိသားစုမှာအရေးပါတဲ့အခြေခံရည်တယောက်ဖြစ်လာခဲ့တာပါ။သူက White Death အကြောင်းမီနေကြီးရှိကိုတတိပေးခဲ့တဲ့အကြံဉာဏ်တွေကတယောက်ဖြစ်ပြီးမီနေကြီးရှိကနားမထောင်ခဲ့လို့အဖိုးကကန်တရားကြောင့်ပဲအသက်ရှင်တန်ခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အခါသူမနီးတီဆုံးနေပြီးအိမ်ကလည်းပျက်စီးနေတာကိုတွေ့ရပါတယ်။တယောက်ထဲတော့အသက်ရှင်တန်ခဲ့တာကတော့ Yuichi ပါ။အဲ့ဒီနောက်ပိုင်းသူဟာပုံးရှောင်နေပြီး Yuichi ကိုအန်တရယ်မပြစ်ပဲကလဲစားချီဖို့နီးလန်းရှာနေတာကိုပဲအာယုံစိုက်ခဲ့ပါတယ်။ဒါပေမဲ့ White Death ကအမြဲတမ်းလက်လံမမီတဲ့နေရာမှာပဲရှိပါတယ်။ဒါပေမဲ့အခုတော့အဖိုးကကန်တရားက White Death ကိုသူ့လမ်းကြောင်းပေါ်ရောက်အောင်လမ်းညွန်ပေးလိုက်ပြီလို့ထင်နေပါတယ်။အများသမီးနှစ်ယောက်လုံးဟာပူးပေါင်းဆောင်ရွက်ဖို့သဘောတူကြပြီးရေချိုးခန်းစီသွားကြပါတယ်။အဲ့ဒီမှာ Yuichi ကကြီးစံကဘေးအင်္ဂါကိုမှမထိမိခဲ့တဲ့ကြောင့်အဆင်ပြေနေတာလို့လက်မွန်ကလည်း Prince ရဲ့တက်နက်ချက်တွေကိုသူ့ရဲ့ကြီးတန်းအင်ချီကကာကွယ်ပေးထားတာကြောင့်အဆင်ပြေနေတာကိုတွေ့ရပါတယ်။ဒါပေမဲ့သူ့လေဘေးမှာဆွဲချိုးကိုတွေ့လိုက်တဲ့အခါလက်မွန်ရဲ့စိတ်ခံစားချက်ကပြိုလဲသွားပါတော့တယ်။ Tangerine ရဲ့အလောင်းကိုနှုတ်ဆက်ပြီးနောက်လက်မွန်ကကလေးစားချီဖို့အတွက် Ladybug နဲ့ Yuichi တို့ရဲ့နောက်ကိုလိုက်လာပါတယ်။အဖိုးကသူ့ကိုတားဆီးပြီး White Death ရဲ့အန်တီရဲ့ကနေလွတ်မြောက်ဖို့အတွက်သူတို့ပူးပေါင်းဆောင်ရွက်လာမယ်လို့တတိပေးပါတယ်။ခဏကြာတော့ Kyoto ကိုဆက်ရောက်ပါတော့တယ်။အဲ့ဒီမှာ White Death ကသူ့ရဲ့လူသက်သမားတပ်ဖွဲ့ကြီးကိုစောင့်နေပါတယ်။ Ladybug ကအဖွဲသားတွေကိုအချိန်ဆွဲဖို့အတွက်လက်ဆွဲတစ်တာကိုယူပြီးထွက်လာပါတယ်။ White Death ရဲ့လူတွေကသူ့ကိုဖမ်းဆီးပြီးလက်ဆွဲတစ်တာကိုဘေးသူကဖွင့်ပြီးစစ်ဆေးမလဲဆိုတာငုံခုန်ကြပါတယ်။အဲ့ဒီအချိန်မှာ White Death ကယထာပေါ်တက်လာပြီး Prince နဲ့ကိုက်မိပါတယ်။ Prince ဟာ White Death ရဲ့သမီးမှန်ကိုပေါ်လာပါတယ်။ White Death ကတားပဲလိုချင်တဲ့အတွက်သူမကိုအဲ့ဒီအမိဝိုက်ပေးလိုက်တာဖြစ်ပြီး Prince ကဒါကိုမုန်းထင်းခဲ့ပါတယ်။သူမကသူ့မောင်လေးကိုလည်းဖခင်ရဲ့အာယုံကိုအကုန်ရနေတဲ့အတွက်မုန်းထင်းခဲ့ပါတယ်။သူ့မောင်လေးကဘာမှမသုံးရတဲ့လူရှုံးသမားဖြစ်နေ
ရင်တောင်းမှာပေါ့ Prince ကဘာမှမရှိဘဲနဲ့ဂွေးဆဲလူသက်သမားအချက်သူမရဲ့ဘဝကိုတိဆောက်ခဲ့တာအခုတော့သူမရဲ့ဖခင်ကိုသူမဘေးသူလဲဆိုတာကိုသိအောင်လာခဲ့တာပါ Prince ထင်ထားတဲ့အတိုင်းပဲ White Death ကသူမစီကထောင်ခေါင်းစင်ထားတဲ့တက်နတ်ကိုယူလိုက်ပါတယ်ဒါပေမဲ့သူမကိုမတတ်ပါဘူးသူကသူမကိုအမြဲတမ်းမြင်နေပေမဲ့သူမဟာသူ့အစီအစဉ်ရဲ့အပိုင်းမဟုတ်တယ်လို့ပြောပါတယ်လမ်မွန်ကထင်းချုပ်ခန်းစီကိုသွားပြီးယထာကိုဘယ်လိုမောင်းရမလဲဆိုတာရှာနေတော့ White Death ကလက်ဆွဲတစ်တာရဲ့အခြေအနေကိုစစ်ဆေးပြီး Lady Bug ရဲ့ theory ကိုအတည်ပြုပေးပါတယ်ယထာပေါ်မှာရှိတဲ့လူသက်သမားအားလုံးကိုသူကိုယ်တိုင်နှားရမ်းခဲ့တာထိပြီးသူတို့အချင်းချင်းတက်ကြဖို့မျှော်လင့်ခဲ့တာပါဒါကသူ့ဇနီးတို့ကလည်းစားချေဖို့ White Death ရဲ့အစီအစဉ်ရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်ညီကိုနှစ်ယောက်ရဲ့ဘူလီဗီးယားတာဝန်က White Death ရဲ့လူတွေအများကြီးကိုတတ်ခဲ့တာဖြစ်လို့သူကအဲ့ဒီကိုတွားပြီးဖြည့်ရှင်းခဲ့ရပါတယ်အဲ့ဒီအချိန်မှာသူ့ဇနီးကိုတယောက်တည်းထားခဲ့မိလို့ပါတကယ်တော့အဲ့ဒီညကကားထဲမှာသူရှိနေတာပါကား accident ကမတော်တဆမဟုတ်ပဲသူ့ကိုတတ်ဖို့ကြိုးစားခဲ့တာမို့လို့ပါတကယ်လို့ဂိုင်းရဲ့ဆရာဝန်သားရှိနေရင်သူ့ဇနီးအသက်ရှင်နေပေမဲ့ Hornet ကသူ့ကိုတတ်ပြီးသားဖြစ်နေပါတယ် White Death ရဲ့သားကလည်းပြဿနာတွေပြန်ရှာနေလို့သူ့ဇနီးကသူ့ကိုကူညီဖို့ကားပေါ်တက်ခဲ့တာပါ Lady Bug ကတော့မားပြီးရောက်လာတာပါ White Death ကသူ့ဇနီးကိုတတ်ခဲ့တဲ့ကြေးစားတာပါကိုပဲလိုချင်ခဲ့တာပါ Lady Bug ကရှုပ်ထွေးမှုကိုမရှင်းပြနိုင်ခင်မှာပဲ White Death ရဲ့လူတွေကလက်ဆွဲတစ်တာကိုဖွင့်လိုက်ကြလို့ဘုံပေါက်ကွဲသွားပါတော့တယ် Yuichi နဲ့အဘိုးအိုတို့ကအလောင်းတွေကိုရှာနေတဲ့ဂိုင်းသားတွေကိုတိုက်ခိုက်ကြပြီး Lemon ကလည်းယထာကိုပြန်မောင်းဖို့နောက်ဆုံးတော့အောင်မြင်သွားပါတယ်ပါကွဲမှုကြောင့် Lady Bug White Death နဲ့သူ့လူအချို့တို့ယထာပြန်ထွက်ခါနေမှာယထာဘော်ကိုလွှင့်စီသွားကြပါတယ်အခုတော့သူတို့လည်းတိုက်ကွဲမှာပါဝင်လာကြပါတယ်အဘိုးအိုက White Death နဲ့တယောက်ချင်းတိုက်ခိုက်ပြီးအရှုံးနဲ့နီးစပ်နေပေမဲ့ Yuichi ကသူ့ကိုကယ်တင်မှုရောက်လာပြီးရေတံမှုနဲ့ White Death ရဲ့မျက်နှာကိုပြစ်ပေါက်လိုက်လို့ White Death နောက်ကိုလွှင့်သွားပါတယ်ဒါကအဘိုးအိုကိုသူ့ဓာတ်နဲ့ White Death ကိုအဖြစ်ရှင်းဖို့အခွင့်အရေးပေးလိုက်ကြပါတစ်ဖက်မှာလည်း Lady Bug ကထိန်းချုပ်ခန်းစီရောက်သွားပြီး Lemon ကို break ရှာဖို့အကူအညီပေးပါတယ်သူတို့နောက်ကိုလိုက်လာတဲ့ဂိုင်းသားတွေကိုလည်းတိုက်ခိုက်ရင်းကွာဒါပေမဲ့ Lemon ကသူ့ကိုသူစွန့်လွတ်ပြီးနောက်ဆုံးကြံတဲ့ဂိုင်းသားကိုယထာဘော်ကနေချွန်းချလိုက်ကသူလည်းအဲ့ဒီဂိုင်းသားနဲ့အတူရေထဲကိုကျသွားပါတော့တယ် Lady Bug ကကျိုးအချို့ကိုဖျက်ပြီး break ကိုအတင်းကျပ်ဖမ်းမှုစူးစမ်းလို့ယထာကလမ်းချော်ပြီးကျိုးတိုမျိုးလေကောင်ကိုဝင်တိုက်မှုပါတယ်အဘိုးအိုနဲ့ Yuichi တို့ကထိုင်ကုန်တစ်ခုကိုကင်ထားလို့အသက်ရှင်ခဲ့ကြပြီး Lady Bug ကတော့လက်ကောင်အယုတ်ဝတ်စုံပေါ်ကိုကျလို့အသက်ရှင်ခဲ့ပါတယ်ယထာဘော်ကဆင်းတဲ့အခါ White Death ကအသက်ရှင်နေတဲ့တာကိုတွေ့ရပြီမယ်သူက Prince ရဲ့ထောင်ချောက်ဆင်ထားတဲ့တနက်ကိုယူပြီးဖြစ်ဖို့လုံရင်းတနက်ပေါက်ကွဲလို့တေဆုံးသွားပါတော့တယ်သုံးယောက်စလုံးကအခုတော့ဘေးကင်းပြီလို့ထင်နေတော့မှာပဲ Prince ကရောက်လာပြီး White Death ရဲ့နာမည်ကိုစက်ခံဖို့ပြင်ဆင်တာကိုတွေ့ရပါတယ်ဒါပေမဲ့ရုတ်တရက်ဆိုသလိုပဲ Tangerine တွေအပြစ်တင်ထားတဲ့ကားတစ်စီးကသူမကိုဝင်တိုက်မိပါတော့တယ်တကယ်တော့ Lemon ကမြစ်ထဲကနေဘေးကင်းစွာကူးခက်လာနိုင်ခဲ့ပြီးလမ်းပေါ်ပြေးနေတော့ Tangerine တင်ထားတဲ့ကားကိုတွေ့လိုက်ရလို့ဒါဟာအချက်ပမှုတစ်ခုလို့ယူဆခဲ့တာပါသူကအဲ့ဒီကားကိုခိုးပြီး Tangerine ကလက်စားချေဖို့အတွက် Prince ကိုတိုက်တက်လိုက်တာဖြစ်ပါတယ်Yuichi နဲ့အဘိုးအိုတို့ထွက်သွားပြီးနောက် Lady Bug ကဇင်ခံကားတစ်စီးရောက်လာတာကိုတွေ့လိုက်ရပြီး Maria ကသူ့ကိုလာချိုရာမှန်တွေ့လိုက်ရလို့လန့်သွားပါတယ်။ကန်ဆိုးချင်တို့သူမက Lady Bug ရဲ့ကန်ဆိုးမှုရဲ့တားကောင်ချက်ချင်းဖြစ်သွားပြီးလမ်းမိလိုက်တစ်ခုပြုတ်ကျလို့သူမရဲ့ကပျက်စီးသွားပါတော့တယ်။ဒီဗီဒီယိုကိုကြိုက်နေတဲ့ရင် like နဲ့ subscribe လုပ်ထားဖို့မမေ့ပါနဲ့။နောက်ထပ်ဘယ်ဗီဒီယိုကို recap လုပ်ပေးရမလဲဆိုတာကို comment မှာတောင်းဆိုနေပါလေ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နေ့ရက်ကောင်လေးတွေကိုပိုက်ဆိုင်နေပါစေလို့ Nomi Channel မှာဆုမွန်ကောင်းတောင်းပေးပါလေ။